ကျမတို့ရှန်ကုန်ကနေတင်ဆက်ပေးမယ်သတင်းကြောင်းအားကတော့တကုံမြို့သစ်စိတ်ကမ်းမြို့နယ်တွင်အပီပီဆိုင်ရာအမျိုးသမီးများနေ့အထိမ်းအမှတ်ကွန်ပျူတာဝဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်စိတ်ကမ်းမြို့နယ်မြို့နယ်ကြက်ချင်းဒီအသင်းဝဲရုံမှာမတ်လ9ရက်မွန်းလွဲ3နာရီကအပီပီဆိုင်ရာအမျိုးသမီးများနေ့ကိုကွန်ပျူတာအဖြင့်မြို့နယ်ကြက်ချင်းဒီအသင်းဝဲတပ်
ကျောင်းသားများကိုကြည်ကကျချင်နေလုံငန်းဟာမုံမြတ်ပြီးအများကျိုးအတွက်ဆောင်ရွက်ရတဲ့လုပ်ငန်းဖြစ်ပါကြောင်းရဲရွာနယ်လူ့အဖွဲ့အစည်းအတွက်အမျိုးသမီးများရဲ့တန်ဖိုးရှိမှုများအားအသိအမှတ်ပြုပါကြောင်းအမျိုးသမီးများရဲ့စွမ်းဆောင်ရည်များပုံမှုတိုးတက်လာတာတွေ့ရတဲ့အတွက်များစွာပီတီဖြစ်မိပါကြောင်းမိမိတို့ရဲ့ရှိမန်းချက်ကိုလည်းမပြောင်းပြောင်းအောင်ဆောင်ရွက်စေလိုပါကြောင်းပြောကြားပြီးမြို့နယ်ကျချင်
ဒီသတင်းကိုတော့အင်းမြင့်စုကပေးပို့ထားတာပဲဖြစ်ပါတယ်။